CapCut နည်းပညာနဲ့ပြသပေးမှာဖြစ်တဲ့အကြောင်းမလို့ဖုန်းထဲမှာ CapCut app လေးတော့ထည့်ထားပေးဖို့လိုပါလိမ့်မယ်အဲ့တော့ iPhone များအတွက်ဆိုရင်တော့ Apple Store ကနေပြီးတော့ download နိုင်ပြီးတော့ Android ဖုန်းများအတွက်ဆိုရင်တော့ Google Play Store ကနေအလွယ်တကူ download နိုင်ကြတင်ပြပေးလိုက်ရပါတယ်ဖုန်းထဲက CapCut app ထဲကိုနှိပ်ပြီးတော့ဝင်လိုက်ပါမယ်ယခုလိုပွင့်လာပြီဆိုရင် new project ထဲကိုထပ်ပြီးတော့နှိပ်ပြီးဝင်လိုက်အောင်ပါဒါဆိုရင် phone gallery ပွင့်လာပါလိမ့်မယ်အဲ့တော့ phone gallery ကကျွန်တော်က photo အုပ်စုထဲကိုသွားပြီးတော့ photo ထဲကဓာတ်ပုံတွေ4-5ပုံလောက်ကိုကျွန်တော်ရွေးပြီးတော့ထည့်ပေးရမှာဖြစ်ပါတယ်အဲ့တော့ရွေးမဲ့ပုံလေးတွေကိုဒီမှာထောက်ပြီးတော့ရှာလိုက်ကြအောင်ပါအဲ့တော့ထောက်ပြီးရင်ကျွန်တော်တို့ရွေးပြီးသားပုံအားလုံးကိုအောက်က add ကိုနှိပ်ပေးပြီးခြင်းဖြင့် timeline တွေကိုပို့ပေးရမှာဖြစ်ပါတယ်အဲ့တော့ရွေးပြီးသားပုံတွေကို add လုပ်ပေးလိုက်ပါဒီမှာအားလုံး9ပုံရွေးထားတဲ့အတွက် add 7ကိုနှိပ်ပြီးတော့ရင် timeline ကိုပုံတွေပို့လိုက်ပါမယ်အဲ့တော့ပို့ထားတဲ့ပုံတွေကိုတစ်ချက်ကြည့်လိုက်ရအောင်ပါဓာတ်ပုံတွေအားလုံးကိုထိပ်စာကိုရွှေ့လိုက်ပါမယ်ရွှေ့ပြီးပြီဆိုလို့ရှိရင်ဒီ frame တစ်ခုကိုကျွန်တော်တို့က video frame တစ်ခုကို2စက္ကန့်စီလောက်ကိုအားလုံးပုံတိုင်းကို2စက္ကန့်စီပြန်ပြီးတော့ချုပ်ပေးလိုက်ပါမယ်။ဘာလို့ဆိုတော့ပုံတစ်ပုံတည်းကိုကြာနေရင်ကျွန်တော်တို့အခန်းကူးပြောင်းကတိတ်ပြီးတော့တွတ်တွတ်လက်လက်ရှိမှာမဟုတ်ပါဘူး။ဓာတ်ပုံဗီဒီယိုကလစ်ကိုချုပ်ဖို့အတွက်ကြတော့သက်ဆိုင်ရာဗီဒီယိုကလစ်လေးကိုထောက်ပေးလိုက်ရပါမယ်။ပြီးရင်ပေါ်လာတဲ့ဘေးကဒီအတန်းလေးကိုပေါ့နော်ဖိပြီးတော့ဖြည်းဖြည်းချင်းဆွဲပြီးတော့2စက္ကန့်ရအောင်ဆွဲလိုက်ရင်ဖြင့်ဒီဗီဒီယိုကလစ်က2စက္ကန့်ချုပ်ပြီးသားဖြစ်သွားတော့ချုပ်ညံတဲ့ဗီဒီယိုကလစ်ကိုထပ်ထောက်မယ်ပြီးရင်အဲ့ဒီအတန်းလေးကိုမျှပြတဲ့အတန်းလေးနေရာကိုဖိပြီးဆွဲလိုက်ရင်2စက္ကန့်ဖြစ်သွားပါမယ်ဒီလိုပုံစံနဲ့ကြံတဲ့ဗီဒီယိုကလစ်ဒီ9ပိုင်းလုံးကို2စက္ကန့်စီအညီမျှအားလုံးကိုချုပ်ပေးလိုက်အောင်ပါပြီးရင်တော့တခါဗီဒီယိုကိုထိတ်ဆရအောင်ပြန်ပို့လိုက်ရအောင်ပြီးပြီဆိုရင်တော့ဒီဗီဒီယိုနှစ်ခုကြားထဲက၄တောက်အကွက်နေရာလေးကိုနှိပ်ပေးလိုက်အောင်အဲ့လိုနှိပ်လိုက်ရင်ဒီမှာ transition ဆိုပြီးပေါ်လာပါလိမ့်မယ်အဲ့တော့ transition ထဲမှာကျွန်တော် trending ပေါ့နော်လူကြိုက်များတဲ့တဲကကျွန်တော်တခုရွေးအောင် pro တွေဆိုတာကတော့ကျွန်တော် premium version မှာပတ်စံပေးရတဲ့ version ဖြစ်နေပါတယ်အဲ့တော့ပတ်စံမပေးရတဲ့ကျွန်တော်ရိုးရိုး version ကိုရှာလိုက်အောင်ပါလို့ရှာရင်လည်းကျွန်တော်ရွှေ့လိုက်ရင်ဒီမှာ page turning ဆိုတဲ့နေရာလေးတွေ့ပါလိမ့်မယ်အဲ့နေရာလေးကိုနှိပ်ပေးလိုက်အောင်ဓာတ်ပုံတစ်ပုံနဲ့တစ်ပုံအကူပြောင်းမှာစာရွက်လှန်လိုမျိုးပုံစံလေးဝင်လာပါလိမ့်မယ်ဒီလိုနဲ့ပဲကြံတဲ့ဓာတ်ပုံတစ်ပုံနဲ့တစ်ပုံမတူတဲ့ကြားတဲ့ကလေးတောက်အကွက်တိုင်းကိုထောက်ပြီးနှိပ်မယ်ပြီးလို့ရှင် transition ဖြစ်တဲ့ page turning ပေါ့နော်အဲ့ဒီစာရွက်လှန်တယ်လို့ကျွန်တော် effect လေး transition လေးကိုကျွန်တော်ရွေးပြီးတော့ထပ်ထည့်ပေးသွားရပါမယ်ပုံ9ပုံအတွက်ဂျားမှာ transition 6နေရာ6ကွက်ကိုဖြည့်ပေးရမှာဖြစ်ပါတယ်အဲ့တော့ transition 6ကွက်ဖြည့်ပြီးသားဖြစ်သွားပါလိမ့်မယ်အဲ့တော့အဲ့ဒီမှာစာရွက်လှန်တဲ့ speed ကိုလည်းညှိလို့ရပါသေးတယ်အဲ့တော့သက်ဆိုင်ရာ transition အကွက်လေးကိုထောက်လိုက်မယ်ထောက်ပြီးရင်သူ့ရဲ့ speed ကိုတသမ9စက္ကန့်အထိရွှေ့ပြီးလိုက်မယ်ဒီမှာအမြင့်ဆုံး10စက္ကန့်အထိပေးထားပါတယ်နှိပ်လိုက်ပြီးရင်ဒီစာရွက်လှန်တဲ့ speed ကလည်းဖြည်းဖြည်းချင်းလှန်သွားတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့က transition 6ကွက်လုံးကိုထောက်မယ်ထောက်ပြီးရင်သူ့ကို9.9စက္ကန့်စီအကုန်လုံးချိန်ထားပေးလိုက်ပါမယ်တချို့ကိုလည်း10စက္ကန့်ဂိတ်ဆုံးအထိကိုချိန်ထားပေးလိုက်ပါမယ်ကြည့်လို့အဆင်ပြေလားမသိဘူးတစ်ချက်စမ်းကြည့်အောင်ပါအဲ့ဒီအတွက်ကိုကျွန်တော်ဒီမှာ play နေရာကိုနှိပ်ကြည့်လိုက်ပါမယ်ကဲကြည့်လိုက်အောင်ပါတပုံနဲ့တပုံကြားကိုယခုလိုစာရွက်လှန်သလိုမျိုးအသာလေးတပုံနဲ့တပုံကူးပြောင်းသွားတာကိုတွေ့ရမှာဖြစ်ပါတယ်တခါဓာတ်ပုံတွေကိုဒီတိုင်းအကူအပြောင်းလေးနဲ့ဒီတိုင်းကြည့်ရတာရိုးနေတဲ့အတွက်ကျွန်တော်ဒီမှာ effect လေးနဲ့ထည့်ပေးချင်ပါတယ်အဲ့တော့ effect ထည့်ဖို့အတွက်ကိုကျွန်တော်အောက်က option တွေက effect တွေကိုနှိပ်ဝင်လိုက်အောင်ပါနှိပ်ဝင်ပြီးတခါ body effect ကိုထပ်ပြီးနှိပ်ဝင်လိုက်ပါမယ်အဲ့ဒီ body effect နှိပ်လိုက်အခုလို့အများကြီး effect တွေပေါ်လာပါဒီတဲ့က stroke ကိုရွေးလိုက်ပါမယ်အဲ့တော့ stroke ထဲကမှဒီတဲ့က electric light border ဆိုတဲ့ effect တစ်ခုကိုဒီမှာထပ်ပြီးတော့ရွေးချယ်ပေးလိုက်ပါမယ်ရုပ်ပုံမှာပါတဲ့ပုံလေးကိုလက်စစ်အလင်းတန်းလေးနဲ့ဘောင်ကုတ်ပေးထားသလိုမျိုးလေးလှလှပပမြင်တွေ့ရမှာဖြစ်ပါတယ်။အဲ့ဒီအလင်းတန်းလေးကိုနှစ်ပုံတစ်ခွက်ရအောင်အောက်ကလေယာလေးကိုဆွဲဆန့်ပေးလိုက်ပါမယ်။အဲ့ဒါလိုပဲ
ကျန်တဲ့ပုံများအတွက်ကိုလည်းပဲ stroke ထဲရပဲကျွန်တော်တို့ effect လေးတွေတချို့ကိုရွေးပြီးထည့်ပြီးတော့ကြည့်ကောင်းအောင်လုပ်သွားပေးလိုက်ပါမယ်ဟုတ်ပါပြီအဲ့ဒါဆိုရင်မိမိတို့ effect ထည့်ထားတဲ့ရလဒ်ကိုကြည့်လိုက်အောင်ပါeffect တွေထည့်ပြီးလို့စိတ်တိုင်းကြပါပြီဆိုရင်တော့ဗီဒီယိုသိမ်းမှုအတွက်ကို export လုပ်ဖို့မျှနေအောင်နှိပ်ပေးရပါမယ်အဲ့ဒါဆိုရင်ဗီဒီယိုကို export လုပ်နေပါပြီပြီးလို့ရှင် done နေရာနှိပ်လိုက်ရင်ဒီဗီဒီယိုကိုမိမိတို့ဖုန်းထဲမှာသိမ်းဆက်ပြီးသားဖြစ်သွားပါလိမ့်မယ်ဗီဒီယိုလေးကိုကြည့်ရှုပြီးနှစ်သက်လိမ့်မယ်လို့မျှော်လင့်ပါတယ်နှစ်သက်ရင်ဖြစ် like share comment လေးလုပ်ပြီးတော့အားပေးကြပါဦးမိမိတို့ရဲ့ Kantkaw knowledge sharing channel ကိုလည်းပဲsubscribe မလုပ်ရသေးတဲ့မိတ်ဆွေများ subscribe လုပ်ပြီးအားပေးကြပါဦး bell icon လေးလည်းတီးခဲ့ပေးကြပါဦးနောက်ထွက်လာမယ့်ဗီဒီယိုများမှာထပ်မံဆုံစည်းကြပါစို့ဆုံးထိကြည့်ပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါ bye bye နောက်ထွက်လာမယ့်ဗီဒီယိုမှာထပ်မံဆုံစည်းကြပါစို့